ရှမ်းပြည်နယ်ပြည်သူလူထုစားနပ်ရိက္ခာထောက်ပံ့ရေးကော်မတီကနေတိုင်းရင်းသားလက်နက်ကိုင်အဖွဲ့၃ဘွဲ့ကိုစားနပ်ရိက္ခာထောက်ပံ့ပေးအပ်ခဲ့ပါတယ်နူရာသတင်းပေးပို့ထားတာပါရှင်။ ရှမ်းပြည်နယ်ပြည်သူလူထုစားနပ်ရိက္ခာထောက်ပံ့ရေးကော်မတီကနေတိုင်းဒေသနဲ့နိုင်ငံအဖွဲ့၃ဘွဲ့ကိုဇွန်လ10ရက်နေ့ကစားနပ်ရိက္ခာထောက်ပံ့ပေးခဲ့ပါတယ်။ NCA လက်မှတ်ရေးထိုးထားတဲ့ပအားရေးမျိုးသားလူမျိုးရေးအဖွဲ့ချုပ် PNO အတွင်ပြောင်းမိသူစစ်ဌာနတို့ကိုထောက်ပံ့ခဲ့တာပါဒီထောက်ပံ့ရတဲ့ရွေကြက်ကဆိုလို့ရှိရင်ကျွန်တော်ဒီကိုဗစ်-19ကာလမှာဆိုရင်ဒီရောဂါရိုက်ခတ်မှုကဟိုကြက်ကဟိုជីပါအတိမကျက်ပြန်ပြီးတော့ဒီနယ်ပယ်အားလုံး ကိုဗစ်ကာလအတွင်းမှာပြည်သူ၆တောင်းကျော်ကိုကျန်းမာရေးစစ်ဆေးမှုတွေပြုလုပ်ပေးခဲ့ပြီးတန်ကြာလူနာမတွေ့ရှိဘူးလို့သိရပါတယ်။ဒါအပြင်ကိုဗစ်ကာလအတွင်းမှာပြည်သူတွေကိုချောက်ပံ့ပေးမှုတွေပြုလုပ်တဲ့နေရာမှာတမတော်တဲ့နားလည်မှုလွဲပြီးတိုက်ပွဲဖြစ်ပွားမှုတွေလည်းရှိခဲ့ပါတယ်။ဒီထောက်ပံ့တဲ့ပစ္စည်းတွေအနေနဲ့ကျွန်တော်တို့တက်ဆိုင်ရာကျွန်တော်စစ်ဒေတာမှုတွေရ
ก็มีดีสีทับปิดาให้ขาดเจอรอยอย่างด้วยไอ้สีได้ก็มีดีกูเต็มสายยามนี่เนี่ยสีเด็ดอันนี้ก็สิวปีอันเดียวดูกันอยู่ยอดอย่างที่เราไม่อยู่ยากหรอกเนาะปีอันนู้นตุ่มยาวปีตุ่มสุดท้ายนี่เนี่ยโควิดกาลามาปีดูรีก็ที่ปีนี้เป็นมือที่ต้องมีมีอะไรเข้าเรื่องสุบารีโอเคเจอรอยทับไฟอย่างนั้นเนาะเจ้าแม่สุนทรโอ้สีด้านบนท่านนี่บอกดิเจ้าสีใบปีเลล่าเรื่องนี้เป็นยอดมหัศจรรย์คือเราทับไปในไอ้ดีโควิด ในหินจ้ากันละที่เอฟเฟกต์ลูเรจิมาตัวนี้แค่ที่ตายในด้านนั้นกันอพยพสิ่งสันนิษฐานลีบีไอตรงยาซีซีเซเบิดาปงตงเซซิทบันบิเคราบที่บาร์เรจมาโนราบ้า